ရွှေဝေတန်ဘိုးတက်တဲ့အတွက်တရုတ်နိုင်ငံသို့ဆန်းနဲ့စကွဲတင်ပို့သူများတွက်ချေကိုင်းနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တရုတ်နိုင်ငံကိုတင်ပို့နေတဲ့ပစ္စည်းတွေထဲမှာစီနဲ့စီထွက်သီးနှံတွေကလွှဲရင်တရုတ်ရွှေဝေနဲ့ပဲတင်ပို့နေကြရတာပါ။လက်ရှိမှာတရုတ်ရွှေဝေတန်ဘိုးတက်လာတာကြောင့်ပို့ကုန်လုပ်ငန်းရှင်တွေအနေနဲ့တွက်ချေကိုင်းနေကြတယ်လို့သိရပါတယ်။အရင်ကဆိုရင်တရုတ်
ပြောပြတာပါ။ဆန်နဲ့စကွဲအပြင်ဒေါ်လာနဲ့ပဲရောင်းရတဲ့ပယ်ပြောင်စသဖြင့်စီထွက်သီးနှံကားတချို့လည်းတရုတ်နိုင်ငံဘက်ကိုသွားနေတယ်လို့သိရပါဗျ။ဒါအပြင်ရေထွက်ပစ္စည်းတွေ၊ရော်ဘာ၊စားကုန်တောက်ကုန်၊ဇီးသီးကြောက်စတဲ့ကုန်ပစ္စည်းတွေအပါအဝင်ကုန်အမျိုးမျိုးကိုတရုတ်နိုင်ငံဘက်ကိုတင်ပို့တဲ့ကားအစီးရေဟာတနေ့ကို40နဲ့50ကြားမှာရှိနေပြီးတရုတ်နိုင်ငံဘက်ကစောက်လုပ်ရေးပစ္စည်းလျှက်စစ်ပစ္စည်းစားတော့ကုန်တွေတင်သွင်းတဲ့ကားအစီးရေ50လောက်ပြန်ဝင်တယ်လို့မူဆယ်ဆန်ကုန်စီတိုင်းဒုတိယဥက္ကဋ္ဌဦးမင်းသိန်းက YMG ကိုအခုလိုပြောပါတယ်။အဲ့ဒါကွဲရတော့သူကဇွန်ဝေနဲ့ပဲသူသတ်မှတ်ရင်းလုံးဒေါ်လာနဲ့သွားပြန်မလို့ဇွန်ဝေနဲ့ပဲသွားတဲ့အတွက်ဆန်နဲ့ကွဲရတော့ပုံမှန်နဲ့လည်းပို့သွားတယ်။ဘာလို့ပို့သွားလဲဆိုတော့ဗမာဝေတန်ဖိုးကြတယ်ဆိုတော့ဒီကိုတန်ဖိုးဆက်တော့အဲ့ဒါကအစ်ဆုရောင်းတဲ့ဒီဆိုတော့အမလို့ကကိုက်တယ်အဲ့ဒါဘာပဲလို့ဒီမှာဆန်နဲ့သခွဲကဒီနေ့မှတွဲစားတက်လာတော့သွားတာအခုဆိုရင်သခွဲနဲ့ဆန်နဲ့ပင်အစီးနဲ့ဆက်ကြွားတယ်ဟုတ်လားကျန်တဲ့ပဲရပါတော့ပြိမ်မဝင်နိုင်ပဲတို့ကြောင်းလို့စစ်စစ်ပြီးနိုင်တော့ပါဝင်တော်တော်လေးနဲတယ်အမတစ်ခုကဘာလို့ဝင်တော့ဆိုတော့အစားဂျုံဝင်နဲ့တတ်မှတ်ထားတဲ့ဇီရိုပစ္စည်းတွေကနန်းလို့မရှင်းလို့အားတွေဝင်တယ်ဘောပါကားတွေဝင်တယ်အမတစ်ခါဆားသားကုန်တော့ကုန်ကားတွေဝင်တယ်ဒီကြောက်တော့ဘာလို့ဝင်လဲအင်းဒီကြောက်တော့ဘာလို့ဝင်လဲတမေကိုပုံမှန်ဆန်စခွဲနဲ့ဇုံဝင်နဲ့တတ်မှတ်ထားတဲ့ပစ္စည်းကြီးကြီးလဲဆိုရင်တမေကိုဆွဲကားစီ40နဲ့50ကျားမှာပြုတ်ပြီးသွားတယ်ပြုတ်ပြီးရတယ်ပြည့်စစ်ပြီးပြီးဆောက်လို့ပြည့်စစ်တယ်စံပုတ်ပြည့်စစ်တယ်အဲ့ဒါပြောရတာလေဆောက်တော့ကိုပြည့်စစ်တယ်ဆောက်ထားတဲ့ကားအစီ50ရတယ်ဘာမှပြည့်ကြောင်းဝင်တာသိချင်ပါတော့ဒီတော့ဒီချိန်မှာတော့ငွေလေးပုံမှန်သွားနေတယ်ပြောရမှာနော်ဇုံဝင်နဲ့ပဲသွားတဲ့ကုန်တယ်အတွက်ကတော့ပြည့်ပြီးတော့ကက်ကက်ကလေးမရှိဘူးတော့ကဝေဒိတာတာပိုင်းမှာလည်းအဲ့တော့အစ်ကိုဆိုတော့သူကနိုင်ငံသားကိုရောက်တာဘေးရည်ကိုရောက်တာနိုင်ငံသားကိုလည်းရတယ်ဂျွန်ကိုလည်းရတယ်ဂျွန်ကိုရတာပို့တဲ့ဗမာကိုရတာပို့ကြတဲ့ချိန်ကမှာအဲ့ဒါကရောက်လို့ရတဲ့ပစ္စည်းကဂျွန်ကိုလည်းရတယ်ဒါကြောင့်အဲ့ဒါအစ်ကိုကမှလည်းနေလဲပုံကြီးချင်းကြီးရတယ်ကုန်ကားကြီးတွေပုံမှန်သွားနေပေမဲ့လည်းသင်းကုန်လုပ်ငန်းရှင်တွေအနေနဲ့တိတ်ပြီးတွက်ချေမကိုက်ဖြစ်နေကြတယ်လို့သိရပါတယ်မြမကြောင့်ငွေတန်ဖိုးကျဆင်းပြီးရွှေငွေဈေးနှုန်းမြင့်တက်လာတာကြောင့်ပြည်တွင်းအတွက်သင်းကုန်တင်သွင်းတဲ့နေရာမှာစင်းလုံးကြီးမြင့်တာတွေနဲ့ရင်ဆိုင်နေကြရတာပါပြီးခဲ့တဲ့ဩဂုတ်လဆန်းပိုင်းကတရုတ်ရန်ငွေတရွန်ကိုမြန်မာငွေ350ကျပ်ဝန်းကျင်ရှိခဲ့ရာကနေအခုရက်ပိုင်းမှာ400ကျော်အထိဈေးတက်လာခဲ့တဲ့အတွက်သွင်းကုန်သမားတွေအတွက်တော့အကျပ်ရရတာဖြစ်တယ်လို့သိရပါတယ်ခင်ဗျာ